Hello, alam mo ba nagalawa? Shwe mo, iba? Itara mo ba? May mo ba? Diba? Ano, yay, lumiya. Kasama na? Sa, okay. Okay. $3,000. $3,000. ซินซาซินซาก็ไปดาซินซาซินซาไปเลยชื่อชื่อซินซาบ่นะเป้สิเลยเลยเปล่าสัก6เป้สิเลยชื่อซินซาบ่นะเป้สิอืมชื่อ30มาบ่นะเป้สิเลยกว่าก็ก็ตั่วเลยตั่วจิล่ะสัก6เป้สิเลยชื่อซินซาตะเป้โหชื่อตะเป้โหชื่อเยอะดีเลยตั่วเลยเสร็จแล้วแล้วอ่ะอะไรไม่รู้ไม่ติดหูดอกเนี่ยตั่วซินซาซินซาก็ไปดาซินซาซินซาซินซาก็ไปชื่อชื่อซินซาบ่นะเป้สิเลยเลยเปล่าสัก6เป้สิเลยชื่อ30มาชื่อบ่นะเป้สิเลยเลยเนาะอ๋อหงาแลนี่ไม่รู
ယ်ထားမှာဘယ်နဲ့ပဲပါလဲဘယ်နဲ့ပဲရှိလဲတီဦးတော့ကတီဦးတော့ကတီဦးလားအေးဦးတော့ကမတွေ့ရတော့ဘူးအဲ့ဒါတင်းနေတော့လေငါချက်မရှိတော့သေးဘူး။အေးမသိရတော့တကယ်တကယ်။တင်းနေတော့လေငါချာဘာလို့အဖြစ်ပြောမယ်လေ။အဲ့ဒါချက်သွားဘာချက်သွားလဲ။မသိတော့လား။သိတော့လား။မာစနာကဘာတင်နေလဲခုမရတာမသိဘူး။အဖြစ်ရပါလဲဆိုတော့ပဲ160ရှိပါတယ်ဘယ်လိုလဲဆိုတော့ပြပြမယ်เนาะတစ်ချက်တမ်းမှာဘယ်လောက်ရှိလဲတစ်ချက်တမ်းမှာဘယ်နဲ့ပဲရှိလဲသိလား16ပဲရှိရဲ့ရွှေတစ်ချက်တမ်းမှာဘယ်နဲ့ပဲရှိလဲတဲ့မိကွန်းကရွှေတစ်ချက်တမ်းမှာဘယ်နဲ့ပဲရှိလဲသိလားတပဲတော့ရှိပြီအဲ့လိုမျိုးတောင်သက်စရာမလိုဘူးတပဲမှာအပေါင်း16ပဲရေ10ခါများတာ160သွားတော့ပါလားပြောဦးမယ်လေအဖြေပြောဦးမယ်လားလာလာလာအဖြေပြောမယ်လားလောက်လောက်လောက်မဲလောက်ဟိုငါလဲနာဟိုလိုမသိဘူးဟိုငါလဲနာဟိုလိုမသိရမှာတကြက်တားမှာဘယ်နဲ့ပဲရှိလဲဆိုရင်တကြက်တားမှာ16ပဲရှိတယ်တကြက်တားမှာ16ပဲဆိုတော့30တားဆိုရင်ပဲ160ရှိပါတယ်အဖြေကပဲရေ160ရှိပါတယ်30တားမှာရွှေ30တားမှာပဲ160ရှိပါတယ်မြင်မှတ်ထားပါဦးနော်အဲ့ဒါလေးပဲတကယ်တော့ငါ3000ငါအာနော်ဘူးတားမရှိရတခါတခါလည်း16ပဲကြီးငါလာပြီကဲနောက်တရားလာပြီဆရာကြီးโอเคဒါ ਈ နော်မြင်မနော်အခုလက်ရှိအသုံးပြုနေတယ်ပေါ့နော်အခုလက်ရှိအသုံးပြုနေတယ်ဘိုးကျော်အောင်ဆန်းရုပ်ပုံနဲ့မြမငွေစက်ကူကဘယ်လောက်တန်နေလဲတထောင်နဲ့လည်းရှိတယ်ငါရဲ့တထောင်နဲ့500တယ်သိကြပြီလားသိကြတယ်အခုလက်ရှိသုံးပြုနေရတော့အခုလက်ရှိသုံးပြုနေတဲ့ဘိုးကျောင်းဆိုင်ရုပ်ပုံနဲ့မြမငွေစက်ကူဘယ်လောက်တန်နေရှိလဲတထောင်နဲ့500တယ်သိကြပြီနော်သိကြတယ်ဒါဆိုရင်ဖြေကမှန်ပါတယ်တထောင်နဲ့500တန်ဖြစ်ပါတယ်ဟုတ်လားဆရာမကြီးနဲ့တွေ့ပြီဆရာမကြီးတောင်းဝင်မိုးနဲ့တွေ့ပြီကြည့်ရမယ်โอเคမင်းမယ်နော်မစ
မြန်မာငွေ30နဲ့30မြန်မာငွေ30နဲ့မြန်မာငွေ5000တန်ဘယ်နှရွက်နဲ့ညီမြလဲ30သိန်းမို့လားဟုတ်တယ်မြန်မာငွေ30နဲ့မြန်မာငွေ5000တန်ဘယ်နှရွက်နဲ့ညီမြလဲအရွက်နေရအာနေကလည်းကဲပါနော်မြန်မာငွေ30နဲ့ဟုတ်တယ်အရွက်200သေးကြပြီလားသေးကြတယ်သေးကြရနော်သေးကြတယ်3လေးရေးမယ်တိနေသေးကြပြီနော်20ရွက်ကိုတသိန်းနေနော်ဟုတ်လား5000တန်ဟုတ်တယ်မြန်မာငွေ30နဲ့မြန်မာငွေ5000တန်ဘယ်နှရွက်နဲ့ညီမြလဲသေးကြပြီနော်မြန်မာငွေ30နဲ့မြန်မာငွေ5000တာဘယ်နည်းနဲ့ညီမြလဲဆိုရင်30လေ200အရွက်ရေ200နော်အဲ့ဒါဆိုရင်အဖေကမှန်ပါတယ်မြန်မာငွေ30နဲ့မြန်မာငွေ5000တာအရွက်200နဲ့ညီမြပါတယ်ကဲနောက်တရားလာမယ်ဒါကြတော့တဘာဝနဲ့ပတ္တရလေးတွေဟာပထဝီအနိထိုင်းနဲ့ပတ္တရလေးကဘာလေးစမေးမယ်အချက်ကြီးကငါမေးတယ်ဆောင်းရတာပထမပထမကြတယ်ပေါ့ကြတယ်ပထမကဲပြောမေးမယ်နော်လက်ရှိဒီကဘာမှာပေါ့နော်တက်ရှိတွေရှူတွင်းလိုက်တဲ့လေယာဘာမျိုးစားလဲတဲ့အောက်ဆီဂျင်ပေါ့အဲဒေတာလို့လားဒေတာစဉ်းစားလို့နော်တက်ရှိတွေရှူတွင်းလိုက်တဲ့လေယာဘာမျိုးစားလဲအော်ဒီလေကောင်းနေတယ်ဗောဒါပေမဲ့ကျမကညောင်းမင်းနဲ့ညောင်းဖို့နဲ့နေနေတယ်ဒါပေမဲ့ကျမကညောင်းမင်းနဲ့ညောင်းဖို့နဲ့နေနေတယ်အဆိုရင်အဖေကမှန်ပါတယ်အောက်ဆီဂျင်ဖြစ်ပါတယ်တက်ရှိရှူတွင်းလိုက်တဲ့လေဟာရွှေမို့အောက်ဆီဂျင်ဖြစ်ပါတယ်အောက်ဆီဂျင်မဖြစ်ဘူးနောက်တစ်ယောက်လာပြီမောက်တော်မင်းနဲ့နောက်တော့လာပြီအဲသူကတော့အခုကတော့ခဏမေးခွန်းနဲ့ဆက်ရှင်ပဲလေဗောနော်လက်ရှိပါမှာတက်ရှိတွေရှူထုတ်လိုက်တဲ့လေယာဘာမျိုးစားလဲဟမ်တက်ရှိတွေရှူထုတ်လိုက်တဲ့လေယာဘာမျိုးစားလဲခြေထားမယ်ဖဲလည်းမမင်းနဲ့မမင်းနဲ့ဘာတိုင်းတော့မသိဘူးလားတက်ရှိတွေရှူထုတ်လိုက်တဲ့လေလေအခဏကအောက်ဆီဂျင်ကိုရှူတွင်းလိုက်တယ်ဟာနိုက်ဆိုဂျင်ဘာလို့ရလဲဟာတက်ရှိတွေအခုရှူပြီးတော့မှအခုထုတ်လိုက်တယ်ชูไลท์ออกซิเจนเลยဟုတ်တယ်လေအဲချူထုတ်လိုက်တဲ့ဟာလေကာဗွန်ဒိုင်အောက်ဆိုက်သိကြလို့လားပြင်စင်းလားလောက်ဆိုက်သိကြပြီလားသိကြရဲ့လို့ဒီစားမင်းကိုပြန်ပြောမယ်เนาะတက်ရှိတွေရှူထုတ်လိုက်တဲ့လေရဘာမျိုးစားလဲကာဗွန်ဒိုင်အောက်ဆိုက်သိကြလားသိကြရဲ့လို့တက်ရှိတွေရှူထုတ်လိုက်တဲ့ဟာလေရှူထုတ်တာเนาะရှူတွဲတာမဟုတ်ဘူးရှူတဲ့ပြီးတော့ထုတ်လိုက်တယ်အဲ့ဒီကကမနာကမနာအောင်ဆိုင်တေးကြပြီနော်အဲ့ဒါဆိုရင်အဖြေကအဖြေကမဲပါလေကမနာအောင်ဆိုင်ဖြစ်ပါတယ်ကမနာအောင်ဆိုင်ဖြစ်ပါတယ်နော်မင်းလေကဲလက်ဆာမိုင်းနဲ့တော့နောက်ဆုံးမှတွေ့ပြီခွေးလေးအယွေရောက်တော့ကဲမင်းရဲ့ကဲဒီချာနားတော့တော့မိကုံးကနော်ဒါကဘာမြည်ကြီးနဲ့တက်ဆိုင်နေတော့မိကုံးကကဘာမြည်ကြီးနဲ့တက်ဆိုင်တယ်လက်ရှိကဘာကိုပေါ့နော်အခုကတော့နေထိုင်တဲ့လက်ရှိကဘာကိုအဓိကအားဖြင့်လေဓုအပြင်ဘာဓုတွေနဲ့ဖွဲ့စည်းထားလဲပြောနော်တယောက်ချင်းပြောနော်လေဓုအပြင်လေဓုအပြင်ဘာဓုတွေနဲ့ဖွဲ့စည်းထားလဲလက်ရှိကဘာလက်ရှိကဘာကိုလေဓုဆိုတာလက်ရှိကဘာကိုအဓိကအားဖြင့်လေဓုအပြင်ဘာဓုတွေနဲ့ဖွဲ့စည်းထားလဲလေဓုမြေဓုလို့ခေါ်တာပြောလေအတခုလဲလားလေဓုအပြင်ဘာရေးလဲမြေဓုအပြင်မအောင်ပြောလေဟုတ်ပြီရဲ့မြေဓုမြေဓုပဲလားဟုတ်လားလေဓုလို့မြေဓုလို့ကဘာယူဖွဲ့စည်းထားတာကခေါ်ဟမ်ရေဓုလို့ရေဓုလေဓုမြေဓုဒါပဲလားဟုတ်တယ်အသုံးကအဓိကလေဟုတ်လားဟုတ်တယ်မင်းကိုကြည့်ပြန်ပြောမယ်နော်လက်ရှိကဘာကိုအဓိကအားဖြင့်လေဓုအပြင်ဘာဓုတွေနဲ့ဖွဲ့စည်းထားလဲအဖြေကကဘာကြီးဟောကြတော့လေဓုဟုတ်ပြီမြေဓုမြေဓုဟုတ်ပြီမြေဓုအဓိကလေရေမြေရှိမှကဘာကြီးကတိစောက်လို့ရပါလေဟုတ်လားဟုတ်တယ်အဲ့ဒါဆိုရင်အဖြေက
မှန်ပါတယ်လက်ရှိပါအဓိကပြန်လေတို့ပြန်မြေတူတို့ရေတူတို့နှစ်ဖွဲ့စီထားတာဖြစ်ပါတယ်မှန်ပါတယ်โอเคပြီးပါပါ